ဒီမှာဂီတာဒူရီယာတွေကိုလေ့လာဖို့ရောက်ရှိနေတဲ့အစ္စရေးဒူရီယာပညာရှင်ဟာမြန်မာသတ္တဗင်ပညာရှင်တွေနဲ့မက်စလာစန်းနီယန်နေမှာတွေ့ဆုံခဲ့ပါတယ်။အစ္စရေးဂီတာပညာရှင်ဂေဘူဟာဒါနာဟာဆွန်ပြပစ္စည်းတွေကိုအသုံးပြုပြီးအနုပညာဒူရီယာတွေကိုဖန်တီးနေသူလေမုတ်ဒူရီယာပညာရှင်ဖြစ်ပြီးသူဖန်တီးထားတဲ့လက်ရာတွေနဲ့မြန်မာသတ္တဗင်လောကသားတွေကိုဒီမုတ်ဖျော်ဖြေခဲ့သလိုမြန်မာသ
Building different noise instruments out of reused materials, and I mean all kind of plastic pipes, and I make for them different flute, and also I make other instruments out of reused material like wood, piece of plastic, metal. I collect them and I make big instruments. They stay outside and people can come and play them in parks. ဆိုကရေတီရွှေသိမ်းစုရှင်တွေလည်းတက်ရောက်ခဲ့ပြီးရိုးရာတူရီယာပစ္စည်းတွေအကြောင်းဆွေးနွေးခဲ့ကြပါတယ်ဆော့ကလည်းအားလုံးပါဆိုတော့ကျွန်တော်ရဲ့ဒီပေါင်းစုစုတွေတိုင်းကျွန်တော်ကတိုင်းတာပေါင်းစုနေတာပစ္စည်းရှိတယ်ကျွန်တော်ကဒီမော်ဒယ်ကတိုင်းစီလိုနေတယ်ဟာနေကြရတယ်ဖြစ်သွားတယ်အဲ့ဒါကြောင့်ကျွန်တော်တို့ဘုဒ္ဓမဆွေရှင်နဲ့ကျွန်တော်ရမူတော့ပြောမှာဖြစ်နေပြီလို့ဘယ်နဲ့ကျွန်တော်တို့ရည်ရည်ရှိပါလဲလူပြည်ကဘုံပေါင်းစီပြည့်စုံတယ်ကျွန်တော်တို့ဆန်တော့ဖြစ်ပါတယ်ဒီစီမားလေးကျွန်တော်စီစဉ်ရတယ်တော့ဖြစ်နေတာပေါ့